အခုတင်ဆက်ပေးမယ့်သတင်းကတော့တက်မရော်မှာတိုင်းစီမြေတွေကိုတိုင်းစစ်ဌာနချုပ်အလိုက်ပြန်လည်စီစစ်ပေးနေရဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တက်မရော်မှာတိုင်းစီထားတဲ့မြေတွေနဲ့ပတ်သက်ပြီးတိုင်းစစ်ဌာနချုပ်အလိုက်ပြန်လည်စီစစ်ပေးနေပြီးတိုင်းစီခံမြေရာတွေအတွက်နေနာမှုမရှိစေရအောင်ကာကွယ်ဝင်ကြီးဌာနမှာဖြေရှင်းပေးမှာဖြစ်တယ်လို့ပြည်အောင်စုလွှတ်တော်လေယာမြင့်နဲ့အခြားမြ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
Dana Anine, Dayin Tapwe Area Pimba Mashiem Nimia, Tata Changi, Tainsi Tare Nirine, Dayin Tapwe Re, Aquata Ponsanima Pawin Nirigo, Tainsi Tanajo Alai, Aquarine, a pine line Sisebi, Lemmy Tainsi Kare down to let the Mamia Nina Mumishi say it, Pishin Pibo Samuel Yashi down the Yarelu, so say Commission Ogata Utin Toga, a so much head in Pajange Bare. Commission, seeing Kazari, a